အလုံးမင်္ဂလာပါဒီကနေ့ပြပြမယ့်အကြောင်းအရာကတော့ချမ်းသာတဲ့သူတွေလုံးဝရှောင်ကျဉ်တဲ့ဆင်းရဲတဲ့သူတွေရဲ့အမှုအကျင့်ခုနှစ်ခုအကြောင်းကိုပြပြပေးပါမယ်ပထမတစ်ချက်ကတော့ TV ကြည့်ခြင်းမှာဆင်းရဲတဲ့သူတွေဟာအလှတဲ့အချိန်တွေမှာ TV ကြည့်လို့ရှိကြတယ်ဘယ်အချိန်မှလဲဆိုရင်အများစုကအလုံးကပြင်လာတဲ့အချိန်တွေအလှတဲ့အချိန်တွေနဲ့တချို့တွေဆိုရင်စာရင်းတောင်းရင်းနဲ့လည်း TV စီစဉ်တွေရုပ်တံဇလန်းတွဲတွေဖျော်ဖြေရေးစီစဉ်တွေကိုကြည့်တတ်ကြတယ်အချမ်းသာတဲ့သူတွေကတော့သူတို့ဟာ TV တိလေးမရှိပါဘူးတကယ်လို့ကြည့်ခင်မဲ့ဆိုလို့ရှိရင်လည်းသူတို့ဟာတစ်နေ့တာအတွက်ကန့်သက်ထားပြီးတော့အချိန်အကန့်သက်နဲ့ပဲကြည့်လို့ရှိပါတယ်ချမ်းသာတဲ့သူတွေကသူတို့ရဲ့အားလက်ချိန်မှာ TV ကြည့်မဲ့အစားသူတို့အတွက်အထောက်အကူဖြစ်စေမဲ့သူတို့လုပ်ငန်းအတွက်တိုးတက်ရာတိုးတက်ကြောင်းကိုအထောက်ပံ့ဖြစ်စေတဲ့စာအုပ်စာပေကောင်းတွေဘဝတိုးတက်ရစီရာအကြောင်းအရာတွေကိုလေ့လာမှတ်သားလေးရှိပါတယ်အဲ့တော့ဘဝဆိုတာအချိန်နဲ့တိဆောက်ထားတာဖြစ်တဲ့အတွက်ကြောင့်မလို့အချိန်ဟာဆိုလို့ရှိရင်ရှည်ရင်ငွေတွေပေးပြီးတော့ဝယ်လို့မရအောင်တန်ဖိုးကြီးမှန်းလူတိုင်းနှီးပါသိပါတယ်ဒါပေမဲ့လို့စိတ်ရတဲ့သူတွေကအဲ့ဒီတန်ဖိုးကြီးပါတယ်ဆိုတဲ့အချိန်တွေကိုကိုယ့်ရဲ့အချိန်တွေကို TV ကြည့်ရင်ရုပ်သံဇလန်းတွေကြည့်ရင်ဖျော်ဖြေရေးအစီအစဉ်တွေကြည့်ရင်လည်းအချိန်ဖြုံးနေတဲ့အချိန်မှာတစ်ဖက်မှာချမ်းသာတဲ့သူတွေကသူတို့ရဲ့တမိုးရှိတဲ့အချိန်မျိုးသူတို့ဘဝအောင်မြင်မရေးအတွက်အထောက်အကူဖြစ်စေမဲ့စာအုပ်စာပေတွေကိုဖတ်ရင်းတဲ့အချိန်ကိုအသုံးချလေးရှိပါတယ်နံပါတ်2အချက်ကတော့စိတ်ရတဲ့သူတွေကအချိန်အလုတ်ချိန်ပေါ်မှာမူတည်ပြီးတော့လစာဝင်ဝင်ရရှိကြတယ်အဲ့တော့အချိန်ဆိုတာအကန့်အသတ်ချက်ရှိတဲ့အတွက်ကြောင့်မလို့သူတို့ရဲ့လှုပ်အားတွေတူးစားထုတ်မှုတွေကနေပြီးတော့အသီးပွင့်တွေမခံစားရပါဘူးဘာဖြစ်လို့လဲဆိုတော့ဥပမာလူတစ်ယောက်ကတစ်နေ့ကို7နာရီအလုံးလို့3000ရတယ်ဆိုရင်သူက3000ရဖို့အတွက်ဆိုရင်နာရီပေါင်း80အလုံးလို့ရတော့မယ်အဲ့တော့လူတစ်ယောက်ကတနေ့ကို24နာရီထက်ပိုပြီးတော့အလုံးလို့မရပါဘူးအဲ့တော့အချိန်ဆိုတာအကန့်အသတ်ချက်ရှိတဲ့အတွက်ကြောင့်မလို့ဒီအချိန်ပေါ်မှာအခြေခံပြီးတော့ဝင်ဝင်လှစာရရှိတဲ့သူတွေကဘယ်တော့မှလည်းကြီးပွားချမ်းသာလာမှာမဟုတ်ပါဘူးအဲ့တော့ချမ်းသာတဲ့သူတွေကကြတော့သူတို့ရဲ့ဝင်ဝင်လှစာဆိုလို့ရှိရင်အချိန်ပေါ်မှာမူတည်ပဲနဲ့သူတို့ရဲ့လှုပ်ဆောင်ချက်တွေရဲ့အကျိုးရလဒ်နဲ့ပဲသူတို့ရဲ့ဝင်ဝင်ကတိုက်ရိုက်အချိုးကြပါတယ်အဲ့တော့သူတို့လှုပ်ဆောင်ချက်တွေကောင်းရင်ဝင်ဝင်ကောင်းမယ်လှုပ်ဆောင်ချက်တွေမကောင်းဘူးဆိုရင်ဝင်ဝင်ကညော့နေလာမယ်ပေါ့နံပါတ်3အချက်ကတော့ဆင်းရဲတဲ့သူတွေဟာကိုယ့်ရဲ့မအောင်မြင်မှုတွေလွဲမှားမှုတွေအတွက်တခြားသူတွေပေါ်မှာအပြစ်တင်နေရှိကြတယ်။မမိဘကမချမ်းသာလို့မိဘရဲ့တွင်တင်ဆုံးမမှုတွေညံ့လို့ပတ်ဝန်းကျင်မကောင်းလို့အစိုးရမကောင်းလို့ဒါမှမဟုတ်လို့ရှိရင်လည်းနိုင်ငံရေးကြောင့်မလို့ဆိုပြီးတော့ကိုယ့်ရဲ့မအောင်မြင်မှုတွေကိုတခြားသူတွေပေါ်မှာအပြစ်တင်ပြီးတော့အပြစ်ပုံချလည်းရှိတယ်ပေါ့နော်ချမ်းသာတဲ့သူတွေကတော့သူတို့ရဲ့မအောင်မြင်မှုတွေလွဲမှားချွတ်ချော်မှုတွေအတွက်ကိုယ်မှာပဲတာဝန်ရှိတယ်လို့ခံယူပြီးတော့နောက်တစ်ချိန်မှာအခုထပ်ပိုကောင်းနောက်တစ်ချိန်မှာပိုပြီးတော့တိုးတက်အောင်ကောင်းမွန်အောင်ဆိုပြီးတော့ကိုယ့်ကိုယ်ကိုသုံးသပ်ပြီးတော့ပြင်ဆင်လေးရှိကြတယ်။ပတ်ဝန်းကျင်အခြေအနေအကောင်းဆုံးပေါ်မူတည်ပြီးတော့အခြေအနေဆိုရင်ပိုပြီးတော့ကြိုးစားမယ်ဆိုတဲ့ခံယူချက်တွေရှိကြပါတယ်။နံပါတ်၄ချက်ကတော့ငွေစုခြင်းပါအဲ့တော့ဆင်းရဲတဲ့သူတွေဟာဆိုရင်ငွေစုဖို့ရန်အတွက်အလေးထားကြပါတယ်လူတယောက်ငွေစုုံတက်တက်နဲ့တော့ဘယ်တော့မှကြီးပွားချမ်းသာလာမှာမဟုတ်ပါဘူးအဲ့တော့ချမ်းသာတဲ့သူတွေဟာဆိုလို့ရှိရင်သူတို့ရဲ့အိတ်ကတ်ထဲကိုသူတို့ရဲ့ဘန်းစာအုပ်ထဲကိုဝင်လာမဲ့ဝင်ဝင်စီးကြောင်းတွေအများကြီးရှိအောင်သူတို့ကကြိုးစားအထောက်ကြပါတယ်စုထားတဲ့ငွေတွေကိုအကျိုးမြတ်ဖြစ်စေမဲ့လုပ်ငန်းတွေမှာယင်းနှီးမြှုပ်နှံမှသာဝင်ငွေအားလက်ပတ်စည်းစင်းပြီးတော့ဝင်ငွေစည်းကြောင်းတွေတိုးပွားလာပါလိမ့်မယ်။နံပါတ်5ချက်ကတော့ဆင်းရဲတဲ့သူတွေဟာသူတို့ဟာအရာအလုံးကိုသိတယ်လို့ထင်ကြတယ်ပေါ့နော်။အဲ့ဒီလိုကြောင့်မလို့သူတို့ရဲ့ထင်ယူဆချက်တွေကိုတက္ကသိုလ်ကလုံးသိအောင်ပြောပြချင်ကြတယ်။နောက်ပြီးတော့သူတို့ဟာသူတို့အားလုံးသိပြီးသားလို့ထင်တဲ့အတွက်ကြောင့်မလို့တင်ယူလိလမှုတွေကိုဆက်ပြီးတော့မလုပ်တော့ဘဲနဲ့တင်ယူလိလမှုတွေကိုရပ်တန့်ပလိုက်ကြတယ်။ချမ်းသာတဲ့သူတွေကတော့သူတို့ကိုပို့ပြီးတော့ကောင်းသက်သက်ကောင်းပို့ပြီးတော့တော်သက်သက်တော်အောင်လောကကြီးစီကနေပြီးတော့တင်ငန်းစာတွေယူတတ်အောင်တခြားသူတွေရဲ့အမှားနေပြီးတော့တင်ငန်းစာတွေယူတတ်အောင်အမြဲတမ်းတင်ယူလိလနေကြတယ်ပေါ့နော်။အဲ့ဒါချမ်းသာတဲ့သူတွေကဆိုရင်အဆက်မပြတ်တင်ယူလိလခြင်းအပြင်သူတို့ပို့ဖို့ကောင်းမွန်တဲ့ဘဝကိုရောက်အောင်ကြိုးစားအထောက်လေးရှိကြတယ်ပေါ့နော်။နံပါတ်6အချက်ကတော့စင်းရတဲ့သူတွေကငွေကြီးဟာမကောင်းမှုအလုံးရဲ့အရင်းမြစ်လို့ယူဆလက်ခံထားကြတယ်ပေါ့နော်အဲဒါကြောင့်မလို့ဒီငွေကြီးနောက်ကိုမလိုက်ဖို့ငွေမမတ်ဖို့လောဘမကြီးဖို့စတဲ့တရားတွေဟောလို့ရှိကြတယ်ချမ်းသာတဲ့သူတွေကတော့စင်းရတဲ့သူတွေရဲ့အမြင်နဲ့ဆန့်ကျင်မှတ်ပါပဲချမ်းသာတဲ့သူတွေရဲ့အမြင်ကတော့ဒီငွေကြီးပြက်လက်မှုစင်းရဲမွဲတေမှုဟာဆိုလို့ရှိရင်မကောင်းမှုဒုစရိုက်အလုံးရဲ့အရင်းအမြစ်လို့လက်ခံယုံကြည်ထားကြတယ်ပေါ့နော်အဲ့တော့ငွေကြီးပြက်လက်တဲ့အခါလူတွေစင်းရဲနှပါပြီးတော့ငွေကြီးထုတ်တဲ့အခါကျမှသာမကောင်းတဲ့အကြံစီတွေမလုံတဲ့မလုံထိုက်တာတွေကိုကြံစီပြီးတော့လောက်ကန်နေရှိကြတယ်လို့ယူဆကြတယ်ပေါ့နော်
နောက်ဆုံးတစ်ချက်နမခွန်အချက်ကတော့ကိုကိုကိုအာမကိုခြင်းမှာဆင်းရဲတဲ့သူတွေကသူတို့ဘဝအောင်မြင်လာဖို့သူတို့ဘဝချမ်းသာလာဖို့အတွက်တစုံတရာတစုံတရာကိုအားကိုးလေးရှိကြတယ်။ဥပမာလောင်းကစားလှုပ်ပြီးတော့ချမ်းသာလာမလားထိပောက်ပြီးချမ်းသာလာမလားပေါ့နော်။ဒီထိပောက်ဖို့ရန်အတွက်အခွင့်အရေးဟာအရန်ကိုနည်းပါတယ်ဆိုတာသိပြီမလို့ဒီတစုံတရာတစုံတစ်ခုပေါ်မှာမျောလင့်ပြီးတော့တစ်ခုကိုအားကိုးယုံကြည်ပြီးတော့ကြတော့ထိပောက်လာရင်လူကျင်နာတွေဝယ်မယ်ထိပောက်ရင်ဒီလောကထွက်ပလိုက်မယ်ထိပောက်ရင်တော့ချမ်းသာလာမယ်ဆိုပြီးတော့သူတို့ဟာကိုယ့်ကိုယ်ကိုအားမကိုးပဲနဲ့တစုံတရာပေါ်မှာမှီခိုပြီးတော့ယုံကြည်နေရှိကြတယ်အဲ့ချမ်းသာတဲ့သူတွေကကြတော့ကိုအားကိုကိုလေးရှိတယ်တခြားသူတွေကုညီသည်ဖြစ်စေမကုညီသည်ဖြစ်စေကိုလိုချင်တာတွေရအောင်ကိုကိုကိုအားကိုပြီးတော့စူးစမ်းအထောက်လေးရှိတယ်ချမ်းသာတဲ့သူတွေကတော့ထိပောက်မဲ့တနေ့ကိုစောင့်မျှော်မနေဘဲနဲ့ကိုကိုတိုင်းပန်းနိုင်နေချမှတ်တဲ့လုပ်ငန်းစီစဉ်နေရေးဆွဲပြီးတော့ကိုရဲ့ပန်းနိုင်ကိုရအောင်တသိချင်းတလှမ်းချင်းရအောင်သွားလေးရှိကြတယ်ပေါ့နော်ဒါကတော့ဒီချမ်းသာတဲ့သူတွေနဲ့ဆင်းရဲတဲ့သူတွေရဲ့ကြွားချားတဲ့အချက်ခုနှစ်ချက်ပါပဲနော်ဒီအချက်တွေကတော့ဒီချမ်းသာတဲ့သူတွေလုံးဝရှောင်ကျဉ်ပြီးရောဆင်းရဲတဲ့သူတွေရဲ့အမှုအကျင့်ခုနှစ်ချက်ပဲဖြစ်ပါတယ်အဲ့တော့ဒီအချက်ခုနှစ်ချက်ကိုသဘောတူလားမတူလားဆိုတာကိုမန့်ဘောက်စ်မှာအကျဉ်းပြုစာလေးရေးပေးခဲ့ဖို့မြင့်တမ်းရက်ခံပါတယ်အဲ့တော့ဒီဗီဒီယိုလေးကိုသဘောတူနှစ်သက်တယ်ဆိုလို့ရှိရင်နော်ကိုယ့်ရဲ့တငယ်ချင်းတွေပါတီအောင် like ခံ share လုပ်သွားပေးပါဦးနော်ဘဝအမြင်တွေအထောက်အကူဖြစ်စေမဲ့ဘခုတုဒ္ဒရစီယာအကြောင်းအရာတွေနဲ့စိတ်ဓာတ်ခွန်အားဖြစ်စေမဲ့အကြောင်းအရာတွေကိုတင်ပြပေးသွားမှာမလို့ဒီ channel လေးကို subscribe လုပ်တာကိုမြင့်တမ်းရက်ခံပါတယ်အားလုံးကို